မတော်မူကြပါစားရှင်စနေနေ့ညပိုင်းအထိနောက်ဆုံးရရှိထားသတင်းတွေကိုစုစည်းတင်ဆက်ပေးပါရမယ်ချက်ခရိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကိုအယုံကြည်မရှိကြောင်းအဆိုတရက်ကိုတိုက်ခန့်ပါတီကြံ့ခိုင်ရေးနဲ့တမတော်သားလွှတ်တော်ကိုစလဲရီလက်မှတ်ရေးထိုးပြီးတိုင်းလွှတ်တော်ကိုတင်ထားပါတယ်သတင်းပေးဆောင်ကိုတော့သတင်းတော်ချမ်းကျင်းကပြောပြမှာပါဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကိုအယုံကြည်မရှိကြောင်းဆိုတဲ့ရက်ကိုပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကလွှတ်တော်ကိုယ်စားလှယ်တွေနဲ့တမတော်သားလွှတ်တော်ကိုယ်စားလှယ်တွေကစုပေါင်းလက်မှတ်ရေးထိုးပြီးတော့တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌထံကိုတင်ပြထားပါတယ်။ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကိုလူစုလူဝေးမပြုလုပ်ဖို့ညွှန်ကြားထားတဲ့ COVID-19 ကာလအတွင်းမှာဗိုလ်ထံဖျားမှဆောင်ရွက်ခဲ့တဲ့ကိစ္စနဲ့ပတ်သက်လို့အခုလိုအဆိုတင်ရတာဖြစ်တယ်လို့လည်းသိရပါတယ်။အခုလိုအယုံကြည်မရှိကြောင်းအဆိုတင်တာနဲ့ပတ်သက်လို့စိတ်ကဲမြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးဆန်ကျော်ကအခုလိုပြောပါတယ်။ဇွန်လ9ရက်နေ့ဟာရန်ကုန်တိုင်းဒေသကြီးလွတ်တော်အရေးပေါ်စီဝေးရဲ့နောက်ဆုံးနေ့လည်းဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေ263ကာကြီးအရလွတ်တော်ကိုယ်စားလှယ်၄ပုံတစ်ပုံကလက်မှတ်ရေးထိုးပြီးတင်ခဲ့တဲ့အတွက်အဆိုကိုဆက်လက်ဆွေးနွေးသွားရမှာဖြစ်တယ်လို့လွတ်တော်ကိုယ်စားလှယ်တချို့ကပြောပါဗျ။အဲ့ဒီအဆိုနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးလွတ်တော်ဥက္ကဋ္ဌကစစ်ဆေးရေးကော်မရှင်ဖွဲ့စည်းပြီးတဲ့နောက်မှာတော့လွတ်တော်မှာဆက်လက်ဆွေးနွေးရမှာလည်းဖြစ်တယ်လို့ဆိုပါဗျ။အဆိုဆွေးနွေးမှုကိုရန်ကုန်တိုင်းဒေသကြီးလွတ်တော်ဥက္ကဋ္ဌအနေနဲ့ဇူလိုင်လကုန်ပိုင်းမတိုင်မီအရေးပေါ်အစည်းအဝေးခေါ်ယူရတော်လကောင်းပုံမှန်အစည်းအဝေးပြုလုပ်ရတော်လကောင်းဒီဆိုနဲ့ပတ်သက်ပြီးတော့ဆွေးနွေးမှုတွေပြုလုပ်နိုင်တယ်လို့လည်းတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တပူကဆိုပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်263ကာကြီးမှာတိုင်းဒေသကြီးဒုမဟုတ်ပြည်နယ်ဝန်ကြီးချုပ်ဒုမဟုတ်ဝန်ကြီးတူကိုနိုင်ငံတော်ကျေးဇူးတစ္ဆာဖောက်ပြခြင်းဖွဲ့စည်းပုံအခြေခံဥပဒေတရရကိုဖောက်ပြခြင်းအကျင့်သိက္ခာပြက်ပြားခြင်းတိုင်းဒေသကြီးဒုမဟုတ်ပြည်နယ်ဝန်ကြီးချုပ်ဒုမဟုတ်ဝန်ကြီးအရေးချင်းပြက်ရင်းခြင်းနဲ့ဥပဒေအရပေးအပ်ထားတဲ့တာဝန်တွေကိုကျေပွန်စွာမဆောင်ရွက်ခြင်းတို့အတွေ့လွတ်တော်ကိုယ်စားလှယ်အနည်းဆုံး၄ပုံတစ်ပုံကလက်မှတ်ရေးထိုးပြီးလွတ်တော်ဥက္ကဋ္ဌထံတင်ပြရမယ်လို့လည်းဖော်ပြထားပါတယ်။လွတ်တော်မှာဆွေးနွေးတဲ့အခါဆွဆွဲပြစ်တင်မှုဟာမှန်ကန်နေတယ်ဆိုရင်တော့လွတ်တော်ရဲ့ဆုံးဖြတ်ချက်ကိုနိုင်ငံတော်တမရထံတင်ပြပြီးဆွဆွဲပြစ်တင်ခံရသူကိုလက်ရှိတာဝန်ယာထုကနေရက်စဲရမယ်လို့လည်းဖော်ပြထားပါတယ်။ကျွန်တော်ချမ်းကြီးပါ။ရေကုန်တောင်ပေါ်ကဘေးမဲ့ပေးထားတဲ့မြောက်တွေကိုလာရောက်ဖမ်းဆီးရင်ဇီဝမျိုးစုံမျိုးကွဲနဲ့တဘာဝထိန်းသိမ်းရေးနေမြေများကာကွယ်စားလျှောက်ခြင်းဆိုင်ရာဥပဒေအရအရေးယူသွားတော့မှာပါ။မန္တလေးသတင်းတော်အောက်ကိုဦးကသတင်းပေးပို့ထားပါတယ်။ရင်းကြီးမျိုးနဲ့ရေကုန်တောင်ပေါ်မှာဘေးမဲ့ပေးထားတဲ့မြောက်တွေကိုလာရောက်ဖမ်းဆီးလာတွေတွေ့ရှိပါကဇီဝမျိုးစုံမျိုးကွဲနဲ့တဘာဝထိန်းသိမ်းရေးနယ်မြေများကာဝယ်စောင့်ရှောက်ခြင်းဆိုင်ရာဥပဒေအရရေးယူသွားမယ်လို့သိရပါဗျ။ပြီးခဲ့တဲ့ရက်ပိုင်းတွေကရေကုန်တောင်ပေါ်ကမြောက်တွေကိုလာရောက်ဖမ်းဆီးတာတွေရှိနေတဲ့အတွက်အခုလိုရေးယူဖို့လုပ်ရတာလည်းဖြစ်ပါတယ်။ဒီလူလူတို့နဲ့ပူးပေါင်းပြီးတော့သူတို့ဖုန်းနံပါတ်တွေကိုပေးထားတယ်ကျွန်တော်တို့ဖုန်းနံပါတ်တွေလည်းယူထားတယ်သူတို့ဖုန်းနံပါတ်တွေလည်းပေးထားတယ်။အဲဒီအဲ့ဒီအဖွဲ့တွေလာခဲ့လို့ရှိရင်ချင်းချင်းသတင်းပို့ဖို့ကျွန်တော်တို့ရဲနဲ့တတော်နဲ့ပူးပေါင်းရရကနဲ့အဲ့ဒီပြည်သူလူနဲ့ပူးပေါင်းပြီးဖမ်းပြီးအရေးယူပါပါဗျ။ဟုတ်ကဲ့2018ဥပဒေနဲ့အရေးယူပါဗျ။ရင်းတောင်ပေါ်ကမြောက်လာဖမ်းသူတွေရှိနေတဲ့အတွက်အခုကမှတက်ဆိုင်ရာအုပ်ချုပ်ရေးအဖွဲ့တွေနဲ့ဂျေးရွာလူလူကပူးပေါင်းပြီးစောင့်ကြည့်တားဆီးလာတွေလုပ်နေသလိုရေကုန်တောင်ဧရိယာအတွင်းမှာမြောက်တွေကိုပြစ်ခတ်ဖမ်းဆီးလာတွေမလုပ်ဖို့အတိပေးစိုက်မှုတွေလည်းစိုက်ထူထားပါတယ်။မြောက်ဖမ်းမဲ့ကလာတယ်ဗျ။လာတဲ့အခါမှာကျွန်တော်တို့ကပါလာလောက်လာတယ်ပေါ့ကျွန်တော်တို့ကတားတယ်လေဖယ်သွားမှလဲနော်။အဲ့လိုလုပ်တဲ့အခါမှာသူကမြောက်ဖမ်းမလို့လေမြောက်ဖမ်းလို့မရဘူးလားဆိုကျွန်တော်တို့ပြန်လွှတ်လိုက်တယ်။အဲ့ဒါမျိုးဘေးကတန်စကားပိတ်နေပေါ့နဲ့ပေါ့ဗျာကျွန်တော်တို့ကလည်းတွေးလို့ရှိရင်တော့ကျွန်တော်တို့ကဖမ်းလို့မရဘူးဆိုတဲ့အကြောင်းတော့တန်းပြီးတော့ပြန်လွတ်ပေးရပါပဲဒီမှာလည်းတော့စောင့်တဲ့ဥစားကလည်းမရှိဘူးပေါ့ကျွန်တော်မြောက်စာရောင်းတဲ့လူကလည်းသူမျက်စိတစ်စုံတော့ပဲမြင်နိုင်တယ်ကျွန်တော်တို့အနေနဲ့ကလည်းဟိုတွိုင်းလိုင်းတွေ့တာတို့ရှေ့ရဖြတ်သွားတာတို့အဲ့လောက်ပဲကျွန်တော်တို့ကသိရတာဘူးဗျဘလို့စီစဉ်လိုက်တယ်ပေါ့ဗျာအခုဒီမောင်းနှံလည်းကျွန်တော်တို့ရှိနေတော့လာဖမ်းတာတွေ့တဲ့ဆိုရင်အကုန်လုံးဖုန်းနံပါတ်တွေလည်းပေးထားပါတယ်တတော်ဖုန်းနံပါတ်ရဲဖုန်းနံပါတ်အလုံးကိုပေးထားတယ်ပေးထားပြီးတော့တို့တကယ်လို့လာဘန်းတာတွေ့ပြီဆိုတာနဲ့ရောင်းကြတာနဲ့တပိုင်းနဲ့ကျွန်တော်တို့ကတတော်ကိုကြောင်းကြမယ်ရဲကိုကြောင်းကြမယ်ကျွန်တော်မောင်းနှံကိုပိတ်လိုက်မယ်ပြီးလို့ချင်းအဲ့ဒီလူကိုလက်မိလက်ရဖမ်းဖို့ဆိုရင်အဲ့လိုပဲစီစဉ်ချထားကြပါတယ်မြောက်လာရောက်ဖမ်းဆီးတဲ့သူတွေကြောင့်မြောက်တွေဟာထိတ်လန့်ပြီးအစာဆင်းစားတာတွေနည်းလာပါတယ်ဒါကြောင့်မြောက်တွေအန်ရကင်းကင်းနဲ့အစာလာရောက်စားနိုင်ဖို့အတွက်မြောက်စာရောင်းချသူတွေနဲ့အနီးပတ်ဝန်းကျင်ဘုန်းကြီးကျောင်းတွေကတန်ခါတွေကစောင့်ကြည့်ထိန်းသိမ်းတာတွေလုပ်နေပါတယ်ကျွန်တော်တို့ကကြတယ်ပေါ့ဒီကကလည်းဟိုဖျားကြောင်းကလည်းဒီဘက်တော့မကျွေးနဲ့ပေါ့သူတို့လွတ်တဲ့နေရာကိုကျွေးအဲဖမ်းမယ်လို့ဆိုရင်တော့လက်မခံဘူးအဲ့လိုပြန်ကြည့်ရတယ်ကြည့်ရပါကလေးလေးတွေပေါ့73နဲ့14လေးတွေကလေးလေးတွေနေပြီးတော့အဲမြောင်မွေးမယ်ဆိုရင်ပက်ကုန်တော့ဖမ်းကြတာအဲဖမ်းတဲ့ဒီကမှာကျွန်တော်မြောက်တွေရတယ်နည်းနည်းလန့်သွားတာပေါ့မိရတာမမိပါဘူးမမိဘဲနဲ့ဟိုကပြုတ်သွားတာ
တကောင်မိတော့မိတယ်မိတော့တော့ပြန်ထွက်တော့တာကြီးဆိုတာပြန်ထွက်ပြီးတော့အဲ့ကလေးမြောက်တဲ့လန့်ရဲ့စားရပိုင်းလာမစားတော့ဘူးအတမီကောင်ပေါ့လက်ရှိမှာရေတဝန်တောင်ပေါ်ကမြောက်တွေကိုအနီးပတ်ဝန်းကျင်မှာရှိတဲ့ဖုန်းကြီးကျောင်းတွေကထိမ့်သိမ်းစောင့်ရှောက်ထားပြီးနေ့စဉ်မြောက်စာလာကျွေးသူတွေလည်းရှိပါတယ်ခဏခဏပေါ့နော်သူတို့ကောင်လေးတွေသမားလို့လေဒါလာကျွေးတာခဏခဏလည်းလာကျွေးတာယောဂလေးဖြစ်တော့ဆိုလို့ရှိရင်လေလာကျွေးကျင်တာလေးတင်းမဲ့လူလည်းမရှိဘူးအဲ့တော့ပေါ့နော်ကြံသွားတာကွာမကျွေးလိုက်ရဘူးပေါ့နော်လာမယ့်2020ပညာသင်နှစ်အတွက်အခြေခံပညာကျောင်းတွေကိုပြန်လည်ဖွင့်လိုက်တဲ့နေရာမှာပုံစံ၄မျိုးနဲ့ဖွင့်လှစ်ဖို့စီစဉ်ထားတယ်လို့သိရပါတယ်။နေပြည်တော်သတင်းတော်အောင်မြတ်သူကပေးပို့ထားပါတယ်။ဇူလိုင်လမှာပြန်လည်ဖွင့်လှစ်တော့မယ့်အခြေခံပညာကျောင်းတွေကိုကျောင်းတွေရဲ့ကျောင်းသားကျောင်းသူဆရာဆရာမစာသင်ခန်းစာသင်ကုန်အရေးအတွက်ပုံမူတည်ပြီးပုံစံ၄မျိုးနဲ့ဖွင့်လှစ်ဖို့စီစဉ်နေတယ်လို့ပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာတင်မောင်ဝင်းကပြောပါတယ်။ကျောင်းသားကျောင်းသူနေပါပြီးဆရာဆရာမလုံလောက်မှုရှိတဲ့ကျောင်းတွေကိုတော့ A group တဲ့သတ်မှတ်ထားပြီးပုံမှန်အတိုင်းဖွင့်လှစ်စေမှာဖြစ်ပါတယ်။ B group အနေနဲ့ကတော့တပတ်ခြားဆရာတို့တက်ဖို့ရှိပါတယ်။အဲ့တော့ဥပမာပြင်အရင်ဆုံးဖွင့်မယ်ဒါစနစ်သစ် grade 10နဲ့စနစ်ဟောင်း grade 11ဆိုလို့ရှိရင်အဲ့ဒါဒုတိယအုပ်စုအနေနဲ့ဆိုလို့ရှိရင်ဆရာတို့ကဒါ grade 10ကိုဒီတပတ်တက်ပြီးတော့ grade 11နေရာနားနေပါမယ်။နောက်တစ်ပတ်မှာ grade 11နေတက်ပြီး grade 10နေရာနားတယ်ဒီလိုပုံစံမျိုးကလည်းပဲခုနပြောတယ်။ဟလာကျောင်းသူကျောင်းသားအရေးတွေဆက်ဆံမအရေးတွေစာသင်ခန်းစာသင်ကုန်ရေးတွေတော့မူတည်ပြီးတော့ဒါတွေစဉ်းစားမှာပါ။ C group အနေနဲ့တပတ်ချပြီးတက်ရမှာဖြစ်သလိုမနေ့ညနေ2တုပ်ခွဲတက်ရမယ့်ကျောင်းဆိုပြီးခွဲခြားထားပါတယ်။လာမယ့်ဇူလိုင်လ21ရက်နေ့ဆိုရင်တော့အခြေခံပညာအထက်တန်းစဉ်စနစ်သစ်က grade 10နဲ့စနစ်ဟောင်းက grade 11တန်းတွေကိုစတင်ဖွင့်လှစ်တော့မှာဖြစ်ပြီးကျောင်းအနေနဲ့ရတတပတ်အဖြစ်ဇူလိုင်လ23ရက်နေ့ကနေ19ရက်နေ့ကိုသတ်မှတ်ထားပါတယ်။နောက် D group ရှိပါတယ်။အဲ့တော့ A ရော B ရော C ရောမှာဘယ်လိုမှအဆင်မပြေဘူးဆိုရင်အုပ်စု D အနေနဲ့ကတော့နံပါတ်1တပတ်ချားလဲတက်ရမယ်။နံပါတ်2နှစ်တုပ်လဲတက်ရမယ်အပြင်နံပါတ်3တပတ်မှ3ရက်တက်ဖို့ရှိပါတယ်။တပတ်3ရက်တက်ဖို့ဆိုတာကဆရာတို့ကဝါရင်းကာလဖြစ်တဲ့ကြောင့်မို့တင်းငွေတော့မို့ဥပုပ်တီးရဲ့ပိတ်ပြီးတော့ကျန်တဲ့6ရက်မှာ3ရက်တက်မယ်3ရက်နားမယ်ဒါတွေမကြသေးဘူးတပတ်ချားလဲတက်ရအောင်မယ်နှစ်တုပ်လဲခွဲရအောင်မယ်ဒါ3ရက်ပဲတက်ရမယ်ဆိုတော့ခလေးမျိုးတွေရှိပါအကြောင်းမျိုးတွေရှိပါမယ်တိုင်းကလုံးမှာအခြေခံပညာကျောင်း4,900ကျော်ရှိနေပြီးကျောင်းသားကျောင်းသူ 9.8 တန်းနဲ့ဆရာဆရာမကျောင်းဝင်တန်း 5 သိန်းကျော်တို့အတွက်ကိုရိုနာဗိုင်းရပ်စ် COVID-19 ကာကွယ်ရေးပစ္စည်းတွေဖြစ်တဲ့ mask face shield နဲ့အပူချိန်တိုင်းကိရိယာတွေကိုပေးဖို့ပညာရေးဝန်ကြီးဌာနဘက်ကစီစဉ်နေပါတယ်ကျွန်တော်အောင်မြတ်သူပါခင်ဗျာရန်ကုန်မြို့တော်စေပင်သားရနန္ဒမိတ်ပြင်ပါကမြို့နယ်17မြို့နယ်ရဲ့နှစ်စဉ်ဘတ်ဂျက်တင်ပြမှုတိုင်းမှာလဲကူးမြို့နယ်ဟာအများဆုံးဖြစ်နေတာနဲ့ပတ်သက်လို့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စေရကတိုင်းလွှတ်တော်မှာမဲခုံးထုတ်ဝေဖန်ပြောကြားလိုက်ပါတယ်လက်ရည်ရနာဘုရားတင်ပြပါလိမ့်မယ်စီပင်မြင့်ပမြို့နယ်17မြို့နယ်ရဲ့နှစ်စဉ်ဘတ်ဂျက်တင်ပြမှုတိုင်းမှာလဲကူးမြို့နယ်ဟာအများဆုံးဖြစ်နေတာနဲ့ပတ်သက်လို့တကုံမြို့နယ်မဲဆန္ဒနဲ့အမှတ်1မှာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စေရကဝေဖန်ပြောကြားလိုက်ပါတယ်ရန်ကုန်တိုင်းဒေသကြီးလက်ခုမြို့နယ်ဟာလက်ရှိတိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသက်ရဲ့မဲဆန္ဒနယ်မြေလည်းဖြစ်ပါတယ်။ဇွန်လ5ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်မြောက်ရန်ကုန်တိုင်းဒေသကြီးလွှတ်တော်အရေးပေါ်အစည်းအဝေးရဲ့2020-2021ခုနှစ်ဘဏ္ဍာငွေရာသုံးခန့်မှန်းချက်ငွေချေရထားချက်ဆွေးနွေးချိန်မှာတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်စရာကအခုလိုပြောဆိုခဲ့တာပါ။ရန်ကုန်ဒေသကြီးရဲ့2020-2021ဘတ်ဂျက်နဲ့ပတ်သက်လို့ကျွန်တော်ခဏခဏပြောပါတယ်လွှတ်တော်ထဲမှာစီပင်ပြင်ပ17မြို့နယ်ဘာပဲလုပ်လို့ဤသည့်လုံငန်းမဲ့လုပ်လို့လုပ်လို့ရှိရင်နှစ်စဉ်နှစ်တိုင်းဘတ်ဂျက်ပါဆဲကူးမှုတွေအများဆုံးမိသည့်ဝေဒါအစဆဲကူးမှုတွေများတယ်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 နဲ့ကျွန်တော်တင်ပြခဲ့ပါတယ်ယခု2020-2021ဘတ်ဂျက်မှာလည်းပဲကြေးလက်ရေးပေးဝေးမှာဆက်တဲ့မြို့နယ်အနေနဲ့လဲကူးမှုတွေကစက်တန်းပေါင်း590နှစ်ဒသမ54နှစ်စက်တန်းနဲ့အများဆုံးပါပဲဒါအပြင်ရေကုန်မြို့တော်စီပင်သားရေးကော်မတီရဲ့2020-2021ခုနှစ်ငွေလုံးငွေရေးအသုံးစရိတ်ရထားချက်မှာလုပ်ငန်းသုံးရှင်တွေဝယ်ယူတာရုံးသုံးပရိဘောဂါတွေဝယ်ယူတာရုံးသုံးရှင်တွေဝယ်ယူတာတွေကိုအခုနှစ် COVID-19 ကာလမှာရှော့ချတဲ့လို့လည်းဦးကျော်စီရကဆိုပါတယ်။နောက်ရုံးသုံးပစ္စည်းတွေကွန်ပျူတာဒါပရိုဂျက်တာပရင်တာဒါတွေကတော့နှစ်တိုင်းဝယ်နေတာတွေရုံးသုံးပရိဘောဂါဒါတွေကဟိုဆုံးလက်ကထိုင်းနေဆိုဝယ်ရဖိုင်နေနှစ်တိုင်းဝယ်နေတယ်။နောက်ပြီးတော့ရုံးသုံးရင်တွေဝယ်တော့မယ်။ငါးသိဝယ်မယ်။စက်သားမော216နော်ချာရုံသုံးပစ္စည်းတွေပစ္စည်းတွေဒါအေယာကွန်းတွေပါတယ်ပေါ့ဒေသမှာကွန်းကဓာရီယာစီရင်တက်ပါတယ်ဒီနေ့မှာ3တင်းလာကျတော့နေနေတော့ရှော့ချတင်နေဆိုပြီးတင်ပြထားပါတယ်ဆက်ပစ္စည်းတွေဝယ်ယူဖို့ဆိုပြီးတင်ပြတဲ့အထက်မှာတန်ဆုံ TY မီးဆက် LED မီ CCTV တွေပါဝင်ပြီး
Tarigo, Natown Nasset, Natown Nasset, Takune, Tasan Nia, Gonsin, Epjangle, Atombulum, Yabula, Lule, Ucho, Siaga, Kulu, Sunday, Muma, Miko, Toke Badi, Tabi, Yagonite, Dazi, Lotto, and Nine. နောက်20နှစ်နောက်20တခုနှစ်ဘန်နန်ငွေရာသုံးခံမှန်းခြင်းငွေကြီးရာထားချက်နဲ့ပတ်သက်ပြီးတိုင်းပြည်သားကြီးလွတ်တော်ကိုယ်စားလှယ်ရဲ့တုံးသက်ချက်တွေကိုလိုက်နာပေးပါလို့လည်းဥကျော်စရာကဆက်လက်ပြောကြားခဲ့ပါတယ်။အာနာယမြို့သားဒီမိုကရေစီအဖွဲ့ချုပ်ဗဟိုနဲ့သဘောကွဲလှည့်မှုတွေဖြစ်ပြီးဥကျော်စရာကိုဒီနှစ်အစောပိုင်းမှာပါတီကထုတ်ပေးခဲ့ပါတယ်။အဒီနောက်ပိုင်းဥကျော်စရာဟာအတိုက်ခံပါတီတစ်တ
ဒီမှာကတော့လျက်ရတနာပေါ်ပါ ညိတ်တဝဲပြောင်စုလမ်းမကြီးပေါ်မှာရှိတဲ့တမုတ်လွတ်လွတ်တရာတိဆောက်ရေးလုပ်ငန်းဟာ 94 ရာခိုင်နှုန်းခန့်ပြီးစီးနေပြီဖြစ်တဲ့အတွက်မကြခင်မှာအများပြည်သူတွေအနေနဲ့အသုံးပြုနိုင်တော့မှာဖြစ်ပါတယ်ဒီမိုသွေးရသတင်းပေးဖို့ထားပါတယ် ပိတ်တဝဲပြည်တော်စုလမ်းမကြီးပေါ်မှာရှိတဲ့တမုတ်လွတ်လွတ်တရာတိဆောက်ရေးလုပ်ငန်းဟာ 94 ရာခိုင်နှုန်းခန့်ပြီးစီးနေပြီဖြစ်တဲ့အတွက် အကြခင်မှာအများပြည်သူတွေအသုံးပြုနိုင်တော့မှာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်အခုလို့တရားပစ္စည်းတို့မဲ့အခြေအနေနဲ့ပတ်သက်ပြီးပြီးခဲ့တဲ့ရပိုင်းကတနင်္သာရီတိုင်းဒေသကြီးအစိုးရဖွဲ့ဝင်ဝန်ကြီးချုပ်ဦးမြင့်မောင်နဲ့တိုက်စိုးရဖွဲ့ဝင်ဝန်ကြီးတွေကလည်းလာရောက်ကြည့်ရှုဆက်စစ်ခဲ့တာပါသမုတ်လွတ်လွတ်တရားကတော့1860ခုနှစ်ပြည့်ရှေ့ပြီးတော့ပေတရာပစ္စည်းကတာငါးကန်ပေတ
ော်တရားကျဲကတော့24ပြီရှိပြီးတော့လူသွားလမ်းတစ်ဖက်ကို3မိစီပါရှိပါတယ်။နောက်ဘိုးပိုင်အုံမြင့် 1.5 diameter ဘိုးပိုင်အုံမြင့်မျိုးစားနဲ့တိဆောက်ထားပြီးတော့တိုင်ကိုတဲ့ကွန်အာစီကွန်ကရစ်နဲ့နောက်တရားကျန်ကင်းအာစီကွန်ကရစ်နဲ့တိဆောက်ထားတာဖြစ်ပါတယ်။ရန်သွားလမ်းကျဲ100အဲရေလမ်းကင်းလွတ်ကျဲ164ပဲရှိပြီးတော့ရေလမ်းကင်းလွတ်အမြင့်ကတော့ရေတဆုံးချိန်မှာ15ပဲရှိပါတယ်လက်ရှိမှာရှောင်းဝင်းလမ်းကိုတောင်ကျောပေါ်ကဖောက်ထားတဲ့အတွက်အတဲစင်းတွေနဲ့အခွေကောက်တွေများတာကြောင့်ခီးသွားလာသူတွေဟာအချက်ကျက်ကျက်မှုတွေရှိနေတာပါဒီတရားကြီးတိဆောက်ပြီးတည်သွားရင်တော့ဒီတရားကြီးကဒါ National Highway လမ်းပေါ်မှာလည်းတရှိတယ်နောက်တစ်ခါ AH112 ခေါ်တဲ့ Asian Highway လမ်းပေါ်မှာလည်းတရှိရဖြစ်တဲ့အတွက်နေဆက်ကုံတော်ကြီးဒီမောတော်နေဆက်ကုံတော်ကြီးတွေကနေဖွံ့ဖြိုးတိုးတက်လာအချိန်မှာလူမှုစီးပွားဘဝဒီတနင်္သာရီတိုင်းဒေသရဲ့လူမှုစီးပွားဘဝတွေဖွံ့ဖြိုးတိုးတက်လာမှာပုံမဖွံ့ဖြိုးတိုးတက်လာမှာဖြစ်ပါတယ်ဒါပေမဲ့အခုတည်ဆောက်နေတဲ့တံတားမှာပြည်စည်းသွားပါက14မိုင်သာသွားရမှာဖြစ်ပြီး17မိုင်သက်သာသွားမှာဖြစ်တယ်လို့အချိန်အဖြစ်လဲ45မိနစ်ခန့်သက်သာသွားမှာလို့လည်းသိရပါတယ်အဲ့ဒီတံတားကိုရပုံငွေစုစုပေါင်းကျပ်တန်း 11,800 နဲ့တည်ဆောက်နေတာဖြစ်ပြီးလက်ရှိအချိန်မှာတံတားတည်ဆောက်မှုလုပ်ငန်းဟာ94ရာခိုင်နှုန်းခန့်ပြည်စည်းနှစ်ပြည်ဖြစ်တာကြောင့်လာမယ့်ဇူလိုင်လအတွင်းအပြီးတည်ဆောက်သွားမှာဖြစ်တယ်လို့လည်းသိရပါတယ်။ကျွန်တော်ဒီမိုဒီဘိမျိုးကသတင်းပေးပို့ထားပါတယ်။ဆက်လက်ပြီးနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်ကတော့မက္ဆီကိုနိုင်ငံဂျာလီစကိုပြည်နယ်ဂွာဒါလာဂျာရာမြို့အနှံ့မှာဆော့လုပ်ရေးကန်ထရိုက်တာဂျီယိုဗန်နီလိုပတ်စ်ကိုရဲကချီနှောင်ဖမ်းဆီးထားစဉ်မှာတေဆုံးသွားခဲ့တဲ့ဖြစ်စဉ်ကြောင့်ဆန္ဒပြမှုတွေဖြစ်ပွားပေါ်ပေါက်လာတဲ့တဲ့ထင်မှာမက္ဆီကိုနိုင်ငံဂျာလီစကိုပြည်နယ်ဂွာဒါလာဂျာရာမြို့အနှံ့မှာဖြစ်ပေါ်နေတဲ့ဆန္ဒပြမှုတွေထဲကဂျာသာရီနေကဆန္ဒပြပွဲတစ်ခုမှာတော့ဆန္ဒပြသူတဦးကရဲတဦးကိုမီးရှို့ခဲ့တဲ့ဗီဒီယိုတစ်ခုလည်းအွန်လိုင်းမှာပြန့်နှံ့ခဲ့ပါတယ်တဲ့ထင်ပြေဆောင်ကိုရှုစားကြည့်အောင်ပါမက္ဆီကိုနိုင်ငံမှာရဲတွေရဲ့လူမဆန်တဲ့လောရက်တွေအပေါ်စန့်ကျင်တဲ့ဂျာသာရီနေကဆန္ဒပြပွဲတစ်ခုမှာဆန္ဒပြသူတဦးကရဲတဦးကိုမီးရှို့ခဲ့တဲ့ဗီဒီယိုဟာအွန်လိုင်းပေါ်မှာပြန့်နှံ့လျက်ရှိပါတယ်။အသက်30အရွယ်ဆော့လော်ရီကန်ထရိုက်တာဂျီယိုဗန်နီလိုပတ်စ်ဟာရဲချုံနောင်ဖမ်းဆီးခံထားရချိန်မှာတေဆုံးခဲ့တာကြောင့်အနောက်ပိုင်းဂျာလစီကိုပြည်နယ်ဂွာဒါလာဂျာရာမြို့အနှံ့မှာဆန္ဒပြမှုတွေဖြစ်ပွားပေါ်ပေါက်နေတာပါ။လိုပတ်စ်ကိုနောက်ဆုံးအဖြစ်မြင်တွေ့ရတာကဒီသတင်းပတ်အစောပိုင်းမှာအွန်လိုင်းပေါ်မှာပြန့်နှံ့ခဲ့တဲ့တပ်သေးကန်ဗီဒီယိုဖိုင်တစ်ရက်ဖြစ်ပါတယ်။လိုပတ်စ်ကိုနှာခေါင်းစီးမတက်တာကြောင့်ရဲကဖမ်းဆီးခဲ့တာဖြစ်ပြီးအဲ့ဒီဗီဒီယိုမှာလိုပတ်စ်ကိုရဲတွေနဲ့အတူမြင်တွေ့ရတာဖြစ်ပါတယ်လိုပတ်စ်ဟာခုခံနေခဲ့တဲ့အတွက်ရဲလက်ကင်းကားတွေကိုအင်အားသုံးပြီးအတင်းအကျပ်သွင်းခဲ့ရတာဖြစ်တယ်လို့ရဲကပြောပါတယ်အဲ့ဒီညနေပိုင်းမှာပဲမိသားစုတွေကလိုပတ်စ်ကိုရဲစခန်းကနေလာထုတ်တဲ့အခါမှာသူ့ကိုစေယုံတင်ထားရတယ်လို့ရဲကပြောခဲ့တာဖြစ်ပါတယ်စေယုံကိုမိသားစုတွေနဲ့တွားရောက်တဲ့အခါမှာလိုပတ်စ်ဟာတေဆုံးနေပြီဖြစ်ပြီးဥကောင်းမှဒံရရီနဲ့ခြေထောက်မှာလည်းကြည်စံထိမှန်ဒံရရီကိုမြင်တွေ့ခဲ့ရတာပဲဖြစ်ပါတယ်အခုဖြစ်ရဟာဆိုရင်ရဲတွေရဲ့
လူမဆန်စွာစံကြုပ်ရက်ဆက်မှုတွေရဲ့နောက်ဆုံးသက်သေဖြစ်တယ်ဆိုပြီးအကဲဖြတ်တွေကပြောကြပါဗျ။လိုပက်စ်ခုလိုတည်ဆောင်းရတာကြောင့်ဒေါသထွက်ကြရာကနေလက်မော်ထွက်ဆန္ဒပြကြပြီးအုတ်ချုပ်ရင်မှုရုံအပြင်ဘက်ကရဲလက်ကင်းကားတွေကိုမီးရှို့ကြပါဗျ။ဆန္ဒပြသူတွေဟာလိုပက်စ်အတွက်တရားမျှတရေးကိုဖော်ဆောင်ပေးဖို့တောင်းဆိုလျက်ရှိနေပါဗျ။ကိုဗစ်ကယောဂါကြောင့်3လနီးပါးပိတ်ထားခဲ့ရတဲ့ပြည်သက်နိုင်ငံကဗာဆိုင်းနန်းတော်ကိုဇွန်လ6ရက်မှာပြန်လည်ဖွင့်လှစ်မှာပါဒီဗာဆိုင်းနန်းတော်ကြီးဟာကဘာလက်ခီးသွားတွေကြားမှာရေပန်းစားလာတဲ့နန်းတော်လည်းဖြစ်ပါတယ်အပြည့်စုံကိုတင်ဆက်ပေးလိုက်ပါတယ်ကဘာလက်ခီးသွားတွေအကြားရေပန်းစားလာတဲ့ပြည်သက်နိုင်ငံကဗာဆိုင်းနန်းတော်ကိုဇွန်လ6ရက်နေ့မှာပြန်လည်ဖွင့်လှစ်မှာဖြစ်ပါတယ်ကယောဂါကြောင့်ရက်ပေါင်း82ရက်ကြာပိတ်ထားခဲ့တဲ့အတွက်နန်းတော်တခွင်တန်ရှင်းတွေလုပ်နေကြပါတယ်ယောဂအခြေအနေမတည်ငြိမ်သေးတဲ့အတွက်စနေနေ့ဖွင့်လှစ်တဲ့အခါမှာဧည့်သည်တွေကိုအကန့်အသတ်နဲ့ဝင်ခွင့်ပေးသွားမယ်လို့သိရပါဗျ။ဘာဆိုင်နန်တော်ရဲ့ကျိုးစိုးဧည့်ခံရေးဒါရိုက်တာတယ်လီဝဲလ်ဘီကဧည့်သည်တွေလာတာကိုထိန်းချုပ်နိုင်အောင်လို့နိုင်လိုက်စနစ်ကြခွင့်ပြုသွားမှာပါ။နောက်ပတ်စနစ်တွင်းတွေဒီတနအီကိုလူ400လောက်ပဲခွင့်ပြုမှာပါ။ထူးခြားချင်ရတော့ရှိပါတယ်။ဘယ်လိုမျိုးလဲဆိုရင်ကန့်သက်ခါလာမှာကျွန်တော်တို့နန်တော်ကြီးကိုကောင်းကောင်းတက်ရှိလုပ်နိုင်ခဲ့တယ်။ဥပမာ Hall of Meter လို့ခေါ်တဲ့မှန်နန်းဆောင်မှာလည်းမှန်နေအားလုံးကိုတက်ရှိလုပ်နိုင်ခဲ့တယ်။နန်တော်ကြီးတကူလုံးလည်းဖုံလေးတက်ရှိလုပ်နိုင်ခဲ့ပါတယ်။ကျွန်တော်တောင်းဝင်ထမ်းဆောင်လာတဲ့ကာလတစ်လျှောက်လုံးမှာအခုလိုအကြာကြီးပိတ်ထားတာဒါပဲမဟုတ်တော့ပါဘူးကျွန်တော်တို့ကကြိုဆိုမယ်လိုက်ပြမယ်ရှင်းပြမယ်နန်းတော်ကြီးကိုပိတ်ထားမှမဟုတ်ပါဘူး82ရာစုကြီးအောင်ပိတ်ထားခဲ့ရတာပါကျွန်တော်တို့ဒီမှာနေတိုင်းရှိပေမဲ့တည်သက်ဆန်နေတာပေါ့ဘာသာသိမ့်ကြဘူးပါဗျာပါဆိုင်နန်းတော်ရဲ့ပရဝန်ဆိုင်ရာအဖွဲ့အစည်းဥက္ကဋ္ဌကက်သရင်းဘတ်ကလာလေတဲ့ဧည့်သည်တွေရဲ့80ရာခိုင်နှုန်းကနိုင်ငံသားတွေပါဒါကြောင့်လောလောဆယ်တော့သူတို့ကိုမတွေ့နိုင်သေးပါဘူးနောက်ပိုင်းလာလေလိမ့်မယ်လို့ကျမတို့မျှော်လင့်ပါတယ်လူငယ်တို့ကဒီနန်းတော့ကိုလာလေဘူးတဲ့ပြည်သက်နိုင်ငံသားတွေကတော့မလာကြတော့ပါဘူးဒါမှမဟုတ်သူတို့သားသမီးတွေနဲ့အတူလာချင်းလာကြမှာပါအဲ့ဒီအတွက်ဖွင့်ပေးထားတာပါဒါကြောင့်နန်းတော်ကြီးတမူထူးခြားနေတဲ့အချိန်မှာလာလေကြပါလို့အကြံပြုပါရစေစက္ကွန်ရာစုပြင်သစ်ဘရင်လူဝီ14လက်ထက်တုန်းကဒီဗာဆိုင်းနန်းတော်ကြီးကိုစတင်တိဆောက်ခဲ့တာဖြစ်ပါတယ်လူဝီ14ဟာ1682ခုနှစ်မှာပြောင်းရွှေ့နေထိုင်ခဲ့ပါတယ်ဗာဆိုင်းနန်းတော်လို့ခေါ်တဲ့အဲ့ဒီအဆောက်အဦဟာပြင်သစ်နိုင်ငံဗာဆိုင်းမြို့မှာတည်ရှိပြီးဗာဆိုင်းရဲတိုက်လို့လည်းလူသိများပါတယ်နန်းတော်ကြီးရဲ့မှာပြတင်းပေါက်ပေါက် 2000 ကျော်မိโกခေါင်းနိုင် 1100 ခန်းနဲ့လေကားပေါင်း 60 ကျော်ရှိပါတယ်နန်းတော်ထဲမှာပရိဘောဂပစ္စည်းတွေနဲ့ပကြီကားပေါင်းမြောက်များစွာလည်းရှိပါတယ်UNESCO ကဗာဆိုင်းနန်းတော်ကို1989ခုနှစ်မှာကမ္ဘာအမွေနှစ်နေရာတစ်ခုအဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်အင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာတော့လော်ဒေါင်းချထားမှုကိုပထမဆုံးအကြိမ်ပြန်လည်ဖွင့်လှစ်ပေးလိုက်ပါပြီအဲ့ဒီလိုပြန်လည်ဖွင့်လှစ်ပေးလိုက်တဲ့အတွက်တောက်ကြနေမှာတော့မြို့တော်ဂျာကာတာကဗလီတစ်ခုမှာဝတ်ပြုဆုတောင်းမှုတွေစတင်ပြုလုပ်ခဲ့ပါတယ်အသေးစုံကိုတင်ဆက်လိုက်ပါတယ်အင်ဒိုနီးရှားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်တားဆီးဖို့သုံးလနီးပါးလော့ဒ်ဒေါင်းချထားရာကနေပထမဆုံးအကြိမ်ဖြစ်ပြန်လည်ဖွင့်လှစ်ပေးလိုက်ပြီးမြို့တော်ဂျာကာတာကဗလီတစ်ခုမှာတောက်ကြနေကဝတ်ပြုဆွတောင်းမှုတွေစတင်ပြုလုပ်ခဲ့ကြပါတယ်။မြို့တော်မှာဗိုင်းရပ်စ်ကူးစက်မှုတွေမြင့်တက်နေပေမဲ့စိတ်တပိုင်းဖြေလျှော့မှုတွေလုပ်ပေးခဲ့တာလည်းဖြစ်ပါတယ်။ဗလီမှာဝတ်ပြုဆွတောင်းမှုတွေတွားရောက်ပြုလုပ်သူတဦးကတော့သူ့ရဲ့ခံစားချက်ကိုအခုလိုပြောပါတယ်။ဗလီမှာခြားသူတွေနဲ့တောက်ကြနေဝတ်ပြုတာမလုပ်ရလားနဲ့ချင်နေပါဘူး။ရောင်းပြောပါရယ်ဗလီမာဝိပုကိုတောင်းတနေခဲ့တာကြာပါပြီဂျကာတာမြို့တော်ဝန်အန်နီးဘတ်စ်ဝဲဒန်းကတော့အခုလိုပဲပြောခဲ့ပါတယ်အခုကျွန်တော်တို့အပြောင်းလဲကာလာကိုရောက်နေတာပါဒါကြောင့်အိမ်မန်နေတာပိုကောင်းတယ်လို့အလေးထားကျွန်တော်ပြောချင်ပါတယ်ကာယောခပြီးဆုံးသင့်တဲ့အချိန်တွေမှာကျွန်တော်တို့ရှိနေတာပါကိုဗစ် -19 ရောဂါကူးစက်သူများပြီးတည်ဆုံးသူတွေမြင့်တက်လာလို့စိုးရိမ်ရတဲ့အစင်းရောင်းရင်အစိုးရအနေနဲ့အပြောင်းလဲကာလာကိုပြင်ယုံသိမ်းပြီးအစရရပြန်ပိတ်ဖို့လက်နေမှာမဟုတ်ပါဘူးဒီလိုမျိုးတွေလည်းမဖြစ်ချင်ပါဘူးပိတ်ထားခဲ့တဲ့ရုံတွေစားတောက်ဆိုင်တွေဈေးဝယ်စင်တာတွေနဲ့ကမ္ဘာခီးသွားဧည့်သည်စီကားရနေရာတွေကိုလာမယ့်ရှစ်သက်တစ်ပတ်တွေမှာဖွင့်ပေးတော့မယ်လို့အင်ဒိုနီးရှားအစိုးရကကြာကြာပြေးနေမှာကြေညာပြီးတဲ့နောက်ဖျားကြောင်းနေတဲ့ဗလီတွေပြန်ဖွင့်ခဲ့ကြတာဖြစ်ပါတယ်။မီဇီမာ TV ရဲ့နောက်ဆုံးသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကျွန်မကတော့သတင်းဆိုပါမြန်မာပြည်သူပြည်သားများအားလုံးစိတ်ချမ်းသာခြင်းကိုယ်ရေးချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။